along Tali Zoba, Tininka, General Murody go, General Twitter account, Pony net, General Twitter, a tongue pruni, business, cricket, Aprango, Yawe Bishon Barry. Obari, General Ayason, Twitter, Tomboda, Twitter, Solway to Kugo, General Play Store, Nibigate, Town like bar. Town like big, General, Pon like, General Twitter. Go police on it, General Patama, Nebet, Tight Shaga, General, account cool Rishirabo, General Ayaso, Nami Table, the Vidana, Pong Nembe, Mahoge, email cool table, now the Kuga, Mointa Grai. You get any Amachanoga, Pong Nembe, Nenta, email Ponso go, Obi Shabari. Yet I not day emails or Mimin Pongtim and Titari email prior babo, ye de Male, the Rubaga Pire, Gogo General, like and Rashibo Pride. You get dinner ma, General. Pongo table la, imego table la, pong table, a mudi dwa dinama, pong nago nebige pongo te, emerge go tesha ludidwa, use email instead go nebige, email te, babungamina lava, a bige, nesco lavige, now the son, nebetonga, dinama, ma, generally, Twitter account, Zara Dina, Sesa Tashonle, sorry, a time dago to ga brother, Sesa Shonre. No, like and the pot to get general on be like the gelo Malosagale of Talite, Bige, Naves go Nate, never lay a song. Never lay some jacket general, Name D, Ma Jime D, Ma Munda Grady, Melagre, Mange, Sapago Nate, now the Kugo jaw, never law, Tima general, go. Denama general, go crowlong or general, the Naga take her. Jimmy Tego, Bolo Shibabo, General Pondega, home screen and twa, big Jimmy Tego la Koi made him a General Dema, Twitaga Pore, Ma, Canan Crowlong Shibabo, Yaganan Crowlongo, May Ukalerae, Kapi Ukalerae, Yabidana, the Naga go down Tarinago Prela, Dinama, Kaugote, Nice Nella. Okay, ba. Nice Nella big, Dema, Nuga. Password take Hibare, Denema password hiba. Passwords or a nation Shilong Priababo, Shilong Maprege Maraba, Shilong Tachogile Rare, Shilong, a nation Shilong Tabige, Hiba, Denema password go, Gane, Lumako, Titane, Lunkomo, Titachigo Te, Ibige, next go, Nate. Denema, profile picture. Profile picture go tables gage, Tilorare, Tibige, next go, Nate, Agumate this again. For now go nebige joba. Denama, General Koi biography. Rekai bare, biography, General Midu Miwa Prime Crow, Midu do Prime Crow, Josera Prime Crow, Sadi Digo to ga Rekai Ma, Salombo, Tara Krause Reaba Bole, the Gelo, Rebrige, Nesco Nate, the Gelo, Marais again, scape for now go nebige jo, Nemetase. Nemetase, General. Dinama, General Tigo, Rabo, Panet, Dress, Book, Sadia, Prondigo, General, Tabulas again, Dema, Ma, first contents go, Nate, Gelo, Malos again, not now, be like, okay, you never say Tiger Jagge, General Rui, the Twitter account Kugo, General Rashi Lakaba. Okay, but you might get General the Twitter account Kugo, Rata, you get Twitter go, don't put us up. Business, a creek can she, the fishy. Shambra Bishon Barry, General Twitter Gogo Polite, Twitter Gogo Polite on it, General. The General I am some ras or Jagge, main feet look over it. Facebook my Jagge, Mataniabra, Facebook Miana Brown, must get Twitter Miana Brown, satisfied. A Facebook Dima, the Facebook story she a bind the Malay, the Twitter story this she, they hunt the Kulongo, General. General Romani idea on the Kulungo Twitter ma jage Fate low quarry. You get the fit quarry Alma ma General Mazadi she lays gay Hong she Fuck she notification she message she Lemio Shibare. A general de Hongo Nay likes on it. General Hongo Nay like it. General ma follow Lotare Ludi Twilos or the Tabo. Again out Huga. Dione, Rabo the General Rashon Media D, the Nation France Sadi, Ego Ralorai, the notification at Jagged General D. Don't hurry, Twigo, Lilos or D, comment piece or D, the Niabra Media Diga, Tons or D, General Digo, notification Larry, Yandigo Jagged General D, Messep, Kajage, Messep Puri, Sadiabra.
General Facebook မှာကြားခဲ့ကျွန်တော်တို့တဲ့စာရေးပြီးကတောင်းစော်ဒီကို post တောင်းလေးလို့ခေါ်ပြီးက Twitter မှာကြားခဲ့ tweet လုပ်တယ်လို့ခေါ်ပါတယ်ကျွန်တော်တို့ Twitter မှာသူတို့ရဲ့အခေါ်ပေါ်ကကျွန်တော်တို့စာရေးပြီးကတောင်းစော်ဒီပုံတောင်းစော်ဒီကို tweet လုပ်တယ်လို့ခေါ်ပါတယ်ဒီကကျွန်တော်တို့ tweet လုပ်ဖို့စကေကြားခဲ့ကျွန်တော်တို့ဒီမှာအပရာတော်ပုံရှိကိုနှိပ်ပြီးကဒီမှာကျွန်တော်တို့ကိုတောင်းလို့ရပုံတီးကိုဒီမှာတောင်းလို့ရဖို့ဒါလေးအောင်ပါလေကိုတောင်းလို့ရပုံတီးကိုတောင်းဖို့ဒီကစာရေးဖို့ဒီနေရာမှာကျွန်တော်တတိထားဖို့ဆိုတော့တခုကကျွန်တော်တို့ tweet တစ်ခုလုပ်ဖို့စကေသူတို့ဤ computer ချာရာစာလုံးပေါင်းအရေးအတော်နရာရှိုက်စေတာပါတယ်နရာရှိုက်စေတာရဲ့နရာရှိုက်စေတာပိုရစာလုံးတီးကိုကျွန်တော်တို့ဒီမှာအနေရောင်နဲ့ပြရဲတနေ့အောင်ကျွန်တော်တို့ဒီအနေအောင်နဲ့ပြပြီးကအောက်မှာအနှုတ်ဆိုပြီးကကနေအရေးအတွာနဲ့စာလုံးစာလောက်ပိုရဆိုတော့ကိုသူကိုပြိုင်နရာရှိုက်စေသူတို့ကွန်ပျူတာတွေစာလုံးအရေးအတွာမှာပုံဖရဲပုံမဖူစတော့စာဒီအလုံးတီကိုထိတွားပါတယ်ဒီကမှာကျွန်တော်တို့ Twitter ဤတဖောတပါဝါရကျွန်တော်တို့ promotion တွေ reaction တွေ message တီကိုတိုးနဲ့ read နိုင်အောင်ဆိုတဲ့တဖောတပါဝါ Friday Twitter သုံးလာဆိုကာလာကေတော့ခါကျွန်တော်တို့ promotion တွေစကားကျွန်တော်တို့ပြီးဆောင်တဲ့ message တီကိုတိုးရှင်နဲ့ read တဲ့အကြောင်းတစ်ခုကတော့ရလှဖို့ပါဒီနေရာမှာကျွန်တော်တို့ Facebook မှာပဲစာရေးကြီး reaction ရေးစကေကျွန်တော်တို့ဇာလုံးလို့ရဖို့လေစကေကျွန်တော်တို့ tweet လုပ်လိုက်တယ်အောက်က comment မှာကျွန်တော်တို့စာ reaction ရေးအတိုင်းအတာကိုစာရေးလို့ရဖို့ရပိုက်တစ်ခုတာရှိပါတယ်။နောက်တစ်ခုကကျွန်တော်တို့ဒီနေရာမှာတတိထားရဖို့ဆိုတစ်ခုကကျွန်တော်တို့ tweet လုပ်ဖို့ရဆိုကေကျွန်တော်တို့ဒီထွေးလုံးလိုက်ရစကေကျွန်တော်တို့မှားလခါတွေစာလုံးဒီလိုအဲရှာတီဆိုကျွန်တော်တို့ Facebook မှာပဲ print break က edit လုပ်လို့မလား print ဖြာလို့မလားကျွန်တော်တို့ကဒီရှောင်းရိထားကေဒီရှောင်းပြန်ကျွန်တော်အဓိကသတိထားဖို့တကူကကျွန်တော်တို့ tweet လုပ်ဖို့ရလို့စာရေးလိုက်ကေ tweet မလုပ်ခွန်မတောင်းခွန်ကျွန်တော်တို့သေးရှာကျွန်တော်ရိထားတဲ့စာဒီမှန်ကိုစိုက်စေဖို့တခြားအရေးကြီးပါတယ်ကျွန်တော်တို့ tweet လုပ်လိုက်ရဆိုတော့ねစာလုံးတီးမှားနေကြလေမှားနေအတိုင်းပဲရှိနေပါဘူးကျွန်တော်တို့ edit ပြန်လုပ်မရပါဒီနောက်တစ်ခုကတတိထားဖို့တစ်ခုပါဒီနောက်တစ်ခုကကျွန်တော်တို့ Facebook မှာ post တောင်းရဆိုကြကျွန်တော်တို့ဒီဆို public လား friends လား only မင်လားဆိုပြီးက reach မှုရှိတယ်ဒီ Twitter မှာကြားကြကျွန်တော်တို့အတော့ reach မှုမပြီးထားပါကျွန်တော်တို့ပါ sting ထဲကိုလာပြီးကကျွန်တော်တို့ public ထားဗလား following ထားဗလားဆိုရအရှာနှစ်ရှာရာကျွန်တော်တို့ရှိပါတယ်ဒီ Twitter မှာကြားခဲ့ဟို guide တဲ့အရှာကိုထားပြီးကကျွန်တော်တို့ tweet လုပ်ရတယ် okay ကျွန်တော်တို့ tweet လုပ်စော်ကိုနားလေက tweet နှောပဲတဲ့စော်ဒီက tweet တစ်ခုမှာကျွန်တော်တို့အရှာလေးရှာရှိပါတယ်ကျွန်တော်တို့လေးရှာရှိရကျွန်တော်ဒီမှာကျွန်တော်တို့ post ခုအောက်မှာအရှာဇာနရှာရှိလေးစကေကျွန်တော်တို့ပထမတစ်ခြားက comment ရှိဖို့နောက်တစ်ခြားက retweet ရှိဖို့ like ဒီက share စသည်အပြင်လေးခုရှိရပထမဆုံးတစ်ခြား price တဲ့ comment ကကြခဲ့ကျွန်တော်တို့ဒီအားလုံးသိခဲ့တဲ့ comment ကိုမပြပြဒီက retweet ကိုတစ်စိကရှင်းပြပါမယ်ကျွန်တော်တို့ retweet ကကိုကြီး Twitter wall ကို brand share ဆိုတနေ့အပြင်ဒီမှာကျွန်တော်တို့ဥပမာလူတယောက်တောင်းထောက်စော်ကိုကျွန်တော်က grind night တဲ့ပါနဲ့ grind night တဲ့ကျွန်တော် wall ပေါ်မှာ portion လေးဆိုကေ retweet ဆိုပြီးကလိုရတယ်ဇာဘရိုက်ဒီမှာ Facebook နဲ့တော့မတူပါ Facebook မှာက retweet ဆိုမပါ share တခု Facebook မှာကြာခဲ့ကျွန်တော်တို့ဇာကိုပေါ်ရှေ့ကျွန်တော်တို့ wall ကိုပေါ်ရှေ့စာဒီမှာတက်ခရအပရောင်ဘာကိုပေါ်ရှေ့ကျွန်တော်တို့ share တခုတည်းနဲ့လောက်ထားတယ် messenger ကိုထိကိုလေ direct share လုပ်ရတယ်ကျွန်တော် Facebook မှာစကေဒီ Twitter မှာကြာခဲ့ Facebook နဲ့ကိုယ်ပြတော့တခုကကျွန်တော်တို့ retweet လေးပါတယ်ကျွန်တော်တို့ share လေးပါတယ်ဒီကျွန်တော်ကတနာကကျွန်တော် proc ပိုင်း retweet ဆိုတဲ့အကောင့်ကကြာခဲ့ကျွန်တော်တို့ wall တခုတည်းကိုတာတဲ share လို့ရဆို
ကျွန်တော်တို့ wall ပေါ်မှာသူရေးထားစောကို guide လို့ပေါ်ချင်ရယ်ဆိုရယ်အတိုင်းတာတခုဒီကေဒီဟန်ကတော့ like ပြီးတော့ပါမလိုက်ရင်နော်โอเคဒီဟန်ကတော့ဒါ like ပြီးရယ်ကို guide နိုင်တာတက like ပြီးရယ် like နဲ့ comment ကတော့အဲ့လိုပြီးခဲ့တယ်ဒီဒီ share တခုကိုလာဖို့ဒီ share ကကြခဲ့ကျွန်တော်တို့ direct message က share ဖို့လားဒါခါ Twitter ကြီးအပရော Facebook တီကို share ဖို့လားဆိုတဲ့အခါကျွန်တော်တို့ဒီအကောင့်ကိုသုံးရတယ်ဒီ share ကိုသုံးရတယ်ကျွန်တော်တို့နှိပ်ကြည့်လိုက်မှာဒီ share ကိုနှိပ်လိုက်ခဲ့ကျွန်တော်တို့အိမ်မှာပေါ်လာဖို့အရှာဒီကဒီမှာ bookmark မှာ copy link ကိုယူရဲ share ဇာနေရာကို share ဖို့လေစားတယ်အောင်ခါတော့သူဆိုလို့က Twitter မှာ share ဆိုတယ်ဆိုတော့က Twitter ကြီးအပရောဖာဇာနေရာကို share ဖို့လေဆိုရအတိုက်တာတဘော Facebook မှာကြားခဲ့ကျွန်တော်တို့ဒီ share တစ်ခုတည်းနဲ့လုံလောက်တဲ့ဇာကိုပေါ် share ရာရှေ့ရှင်ကို share ဆိုပြီးကရှာပြီးထားတဲ့အတိုက်တာတစ်ခုဒီကျွန်တော်တို့ Twitter မှာကြားခဲ့ရပိုင်မဟုတ်ပါနဲ့ကျွန်တော်တို့ retweet ဆိုပါတယ် retweet ဆိုပါတယ်ဒီ retweet ကကိုကြီး wall ပေါ်မှာ share ဖို့ဒီဟန်ကကြားခဲ့တခါအပရောဖာကို share ဖို့ဒီတင်နပတနာ share ထဲမှာကျွန်တော်တို့ bookmark လို့တစ်ခုပါတယ် bookmark ဒီဟန်ကကြခဲ့ကျွန်တော်စာကို pro လေးစကေကျွန်တော်တို့ bookmark ဆိုတာကကျွန်တော်တို့ Facebook မှာစကေကျွန်တော်တို့မှာ create ဖို့ video ဒီကျွန်တော် grind night သားဆိုဒီကို save လုပ်ထားဆို save လုပ်ထားဆိုဆိုရတဲ့ဘော bookmark ကျွန်တော်တို့ create တဲ့ post ခုကိုကျွန်တော်တို့ bookmark ကိုနှိပ်လိုက်ဆိုတော့ကျွန်တော်တို့ think ထားရနောက်ခ create ဖို့ဆိုတဲ့ဘော bookmark copy link ကကြခဲ့အလုံးတိခဲ့တဲ့တိုက်ပါရကျွန်တော် copy ဖို့လူတယောက်ကိုလာပို့ဖို့ရပိုင်ပုံစံမျိုးပါဒီ bookmark ကိုလည်းနားလေပါဘူးဒီကနောက်တစ်ခုကနောက်ကကျွန်တော်တို့မှာ Facebook မှာဆိုခဲ့စာကိုဒီ share တစ်ခုတည်းကရရတယ် share တစ်ခုတည်းကရရတယ် Twitter မှာဆိုခဲ့အကဲသက်စကေရှိကလွေးပြီးခဲ့ Facebook နဲ့အတူတူကျွန်တော်တို့မှာစာပို့ဖို့ဆိုခဲ့စာပို့ဖို့ဒီကမှာအခေါ်အရောကတော့နည်းနည်းလွေးတယ်ကျွန်တော်တို့ Facebook မှာဆိုခဲ့ကျွန်တော်တို့မှာ share book ပါနဲ့မှာ CB ဆိုပြီးခေါ်တယ်ဝဲငါတို့ CB ထက်ကစကားပြောလိုက်စားတယ်ဘရ message ကစာပို့လိုက်ဆိုပြီးပြောတယ်ဒီက Twitter မှာကြားခဲ့ DM လို့ခေါ်တယ် direct message ပါဒီက Facebook မှာ share box ကကြားခဲ့မှာ share box ဒီမှာCB က share box ပါရင်ဒီက Twitter မှာဆိုခဲ့ DM ဆိုခဲ့ direct message ဒါမှမဟုတ်တယောက်နဲ့တယောက် project ကဝဲမှာ Twitter ထက်က project ပဲဝဲငါကို DM လုပ်လိုက်ဝဲဆိုခဲ့ DM ဆိုစာဟန်လေးမသိလို့မဖိုင်တော့ကျွန်တော်ဒီနေရာမှာဒီ ပြောတော့ပါ DM လုပ်လိုက်ဆိုခဲ့ကျွန်တော်တို့ message ပို့လိုက်ဆိုတော့ကိုပြောတော့ပါ direct message ပါဟုတ်ပါနဲ့အဲ Facebook မှာဆိုခဲ့ CB စားတယ်ဘရော Twitter မှာဆိုခဲ့ direct message အတူကောက်ဆိုခဲ့ DM နောက်တစ်ခုကကျွန်တော် profile စားတယ်ဘရောဒီမှာကျွန်တော်နာမည်တီကိုပရောင်လို့ရဆိုပြီးရှိကိုနာမည်တီကိုပရောင်ဖို့ကြကျွန်တော်မှာဒီမှာအရှာအလာကကြခဲ့ဇာတိရှိလေစကေဒီမှာ profile list topics bookmarks ဒါတွေမှာကျွန်တော်တို့ think စိတ်လိုက်တဲ့အရာတွေတင်တယ်မလို့ moment ဒါတွေပေါ့ဒီမှာ stay and privacy ဒါတွေမှာပိုင်းနေကျွန်တော်တို့အရင်ဆုံး profile ကိုပြခဲ့ဖို့ profile ကိုနှိပ်လိုက် profile ကိုနှိပ်လိုက်ဆိုတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ plan လုံးချောင်းနေအရာတိကျွန်တော်လုံးလို့ရရင်မှာ profile picture ချိန်ဖို့လားစာတရားပုံပိုင်းနဲ့ချိန်ဖို့စကေဒီနေရာကိုနှိပ်လိုက်ဒီမှာ edit profile ကိုနှိပ်လိုက်ကကျွန်တော်တို့ဒီနေရာမှာ brown လို့ရတယ်ကို guide တဲ့နာမည်ကို brown ဟောပါပြောနေ brown လို့ရတယ်မှာကို guide တဲ့နာမည်ကို email မှာ brown sorry ကို guide တဲ့နေရာကို email မှာ brown ပုံ brown ချောင်းရဲ့ဒီနေရာကိုနှိပ်လိုက်မှာ profile picture cover picture brown ဒီနေရာမှာ biography ကျွန်တော်တို့ရဲ့အရှာလားကျွန်တော်တို့ရဲ့မိသူမိဝါ background စရာဝန်လားကျောက်စရာလားစာတီအော်ဘရော engineer လားစာတီအော်ဘရောဒီမှာ location brown လို့ရပါတယ် website ရှိခဲ့ website ဒီထည့်ထားလို့ရတယ်နောက်တစ်ခါကြခဲ့မွေးနေ့မှာမွေးရပိုင်းနဲ့စာတီအော်ဘရောကျွန်တော်ဒီအရှာလားဒီကို brown လို့ရတယ် brown လို့ okay ဆိုတော့ ਨੇ save ကိုနှိပ်ဒီနေရာမှာကျွန်တော်တခုလေးမလုပ်ထားလို့ save ဆိုဟောဖိုက်နေတကယ်တမ်းစကေအပရာတော့ပြပါဘူးပိုင်းနဲ့အပရာတော့နေလိုက်ဒီဘက်စကေ okay ရနောက်တစ်ခါချခဲ့
နောက်တစ်ခါကြခဲ့ကျွန်တော်တို့ဒါလေးစကေ sorry ရောနောက်တစ်ခါကြခဲ့ကျွန်တော်တို့ stay and privacy ဒီကောင်ကိုနှိပ်ကျွန်တော်တို့ဒီမှာ account စာတရားပြောင်းကျွန်တော်တို့ဒီနေရာမှာဖုန်းနံပါတ်ဒီကဒီ user name ကိုဒီနေရာမှာကျွန်တော်တို့ user name ကိုအလွေရှည်ပြီးပါဒါပြလို့တဲ့ user name ဆိုတော့ user name ကကြောက်ကကျွန်တော်တို့အရာလွေတယ်ကျွန်တော်တို့ဒီတယောက်နဲ့တယောက်အရာလွေတယ်ကျွန်တော်တို့တယောက်နဲ့တယောက်ခါကကျွန်တော်တို့ဒီဟန်တီနဲ့ခါကလွေကူတယ်ဒီနေရာပြောင်းဒီကျွန်တော်မှဆိုရှောင်းရှည်ရဲ့ LMT sharing စာတရားပြောင်းခေထားတယ်ပိုင်နဲ့ရပိုင်လွေဒီခါတရတက်ကို propose ကလေးကိုကနှုတ်ကြရနေစာလုံးတစ်ခုခုကိုဒီနေရာမှာထားဒီနေရာမှာဖုန်းနံပါတ်ဒီနေရာမှာ image ဒီနေရာမှာ password နောက်တစ်ခါစကေဒီမှာ register စကေ security လုံခုံမှုပိုင်းဆိုင်ရာစာတရားပြောဒီနေရာမှာစကေ country မှာကိုကစားနိုင်ငံမှာလေစာတရားပြောပိုင်းနဲ့ okay security ကိုနှိပ်ဒီနေရာမှာ password reset protection ဆိုတဲ့အရာကိုကျွန်တော်တို့အမဲတောင်းဒီမှာ password ထိပြီး okay ပြီးလိုက်ရအောင်ဆိုကျွန်တော်တို့ account ဆိုလုံခုံမှုရှိလာခဲ့တယ်ဒီအမဲမတောက်ထားတဲ့ account နဲ့ကျွန်တော်တို့ဒနာ broker တွေဒီ account ကိုအမဲပြီးလိုက်ဆိုတော့ကျွန်တော်တို့ဒီ account ဆိုလုံခုံလာခဲ့တယ်လုံခုံမှုရှိပိုင်းနဲ့ကျွန်တော်တို့မှာ Gmail ဒီ password ဒီစာတရားမှုကိုတခါလူဒီဆိုကျွန်တော်တို့ဒီကို ban လို့မလားဆိုတဲ့အတိုင်းဒါဒီနေရာမှာတကယ်လို့အမဲမတောက်ရသည်စကေအမဲတောက်လိုက်ဆိုတော့ဒီမှာ password တောက်လိုက်မယ် correct password ဒီနေရာမှာ password ကိုထည့်ပြီးလိုက် okay နှိပ်လိုက်ဆိုတော့အဆောင်ပြေကျွန်တော်တို့ account ဆိုလုံခုံလာပြန်ရပိုက်စကေကျွန်တော်တို့ဒီနေရာမှာ video လေးခရီးလာပြန်ဒီနေရာမှာကျွန်တော်အဆုံးတဲလိုက်ပါဗျာအားလုံးအဆောင်ပေးခဲ့ဖို့ထောင်ပါတယ်အချန်အားကြခဲ့အခက်ခံ supporter အပရွန်ရှေ support လောက်ကိုကျွန်တော်မျှဝေပြီးခါဆို price ပါတယ်နာရှိုက်ရဲ့အတိုက်တာဒီလေးရှိပါတယ်အားလုံးအဆောင်ပေးခဲ့ဖို့လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတောင်းပါတယ်